ဟုတ်ကဲ့ထုတ်ခုဆရာဝန်ကြီးဒေါက်တာတထေးခင်ဗျာကျွန်တော်တို့မြန်မာမှာမကြခင်ထုတ်ပြန်ခဲ့တဲ့စစ်မှုမထမ်းမနေရဥပဒေထွက်လာပြီးအများစုရင်ထိတ်လန့်ကုန်ကြတာမှာစစ်ပညာရဆိုရင်တော့ PTSD လို့အတူကောက်ခေါ်တဲ့စိတ်ဒဏ်ရာကြီးအများမှာဖြစ်တာကိုပြီးခဲ့တဲ့ဘက်ကပြောပြီးမှဒီတစ်ပတ်တော့ဆရာကြီးဒါကိုဘလို့ဂိုင်တွယ်တင်တာကိုအဓိကပြောမှာမို့ဘာကနေစပြီးတော့ရှင်းပြခြင်းလဲဆရာကြီးဟုတ်ကဲ့အဲ့ trauma ကြီးอ่ะအဲ့စိတ်ဒဏ်ရာကြီးอ่ะတကယ်သုံးခုနော်ကျွန်တော်တို့အခုပြီးခဲ့တဲ့3လနဲ့မှကြည့်လိုက်ကိုဗစ်ဖြစ်တုန်းကကျွန်တော်မှတ်မိတယ်အောက်ဆီဂျင်မရလို့အားလုံးပတ်ပြေးပြီးတော့အမျိုးကိုအဆွေတငယ်ချင်းတွေတေးကုန်ကြတာအဲ့ဒီတုန်းကလည်းကျွန်တော်တို့တွေအားလုံးစိတ်ဓာတ်ရရကြတယ်နံပါတ်1လွန်ခဲ့တဲ့3လကအာနာသိမ့်လိုက်ပြီးတော့မှလမ်းပေါ်ကကလေးတွေကိုချက်ကလေးငှက်ကလေးလို့ပြစ်တော့လေစိတ်ဓာတ်ရရကြတယ်ပြီးတော့မှလိုက်ဖမ်းတာတွေလည်းရှိသေးတယ်ဟောအခု3နှစ်ပြည့်တော့လေကဲစစ်တဲမင်းအတင်းဝင်ဆိုတော့ဒါ society တစ်ခုလုံးက trauma အကြီးကြီးတွေတစ်ခုပြီးတစ်ခုတစ်ခုပြီးတစ်ခုကြုံတွေ့ရတော့ဒါ mental health symptom ပေါ့ဒီစိတ်ရဲ့လက္ခဏာတွေစိတ်ကျန်းမာရေးရတော့ဗျာဟို downhill ပဲဗျာတောက်လျှောက်ကျသွားတာလို့ပဲပြောမလားတကယ်ဟိုတွင်းနဲ့ထဲကိုကျတဲ့သဘောပါဆရာနော်အဲကျွန်တော်အဲတွင်းနဲ့ထဲကိုကျွန်တော်ထပ်ပြီးတော့မှအသေးစိတ်ကလေးကျွန်တော်ပြောရရင်တော့ဒါ stress ကတော့စိတ်ပူပန်တော့ရှင်တုံပန်းလုံးဖြစ်မယ်စိတ်ဒုက္ခတွေဖြစ်မယ်တုံနှွေးနှွေးဖြစ်မယ်လူခန္ဓာကိုယ်မှာလည်းခေါင်းတွေကြိုက်မယ်ဒီဘိုက်နာတို့လိုဖြစ်မယ်အဲ့အရေးပြက်မယ်မစားနိုင်မတောက်နိုင်မိဘတွေဖြစ်မယ်အဲ့ဒါကစိတ်ဖိစီးကြတာနံပါတ်1ဟုတ်ကဲ့နောက်ရောဆရာကြီးအဲ့ဒီလိုစိတ်ဖိစီးရနေပြီးတော့မှကြာလာတဲ့အခါကျတော့ anxiety disorder ဆိုတာတောကယောဂအဲ့ဒါဖြစ်လာမယ်အဲ့ဒီမှာတော့စိတ်ယောဂအဆင့်ဖြစ်သွားပြီအဲ့ဒီတောကတွေကြာလာတဲ့အခါကျတော့ depression ဆိုတာစိတ်ဓာတ်ကျလာပြီးတော့ဒီလိုကိစ္စမျိုးဟာဒီငကူမခံနိုင်တဲ့ကလေးတွေဆိုရင်မဆွဲခင်ကရောစစ်တဲ့အဆွဲခံပြီးတဲ့နောက်ပိုင်းမှာတတ်တည်သွားနိုင်တယ်ဗျာဆိုတော့အဲ့ဒါကလည်း clear and present danger ပဲတိတ်ပြီးတော့ရှင်းပြီးတော့လက်တွေ့တွေ့နေရတယ် danger ပဲဗျာအန်ဒီရဲ့ကြီးပါဆရာနော်အန်ဒီရဲ့ကြီးပေါ့အဲ့ဒါဖြစ်မယ်အဲ့ဒီအပြင်ခုနကပြောတဲ့ PTSD ပေါ့ဒီကျွန်တော်တို့ရဲ့မြန်မာဒီလူအဖွဲ့အစည်းကြီးကိုအတင်းအချက်ချင်းချောက်ပြီးတော့မှဖိနှိပ်ပြီးတော့မှဥပဒေချလိုက်တဲ့အတွေ့ဒီ PTSD ပေါ့နော်စိတ်ဒဏ်ရာကြောင့်မို့စိတ်ဖြစ်ရတဲ့ယောဂာတွေပဲကလေးတွေရသွားနိုင်တယ်လူကြီးတွေလည်းရသွားနိုင်တယ်ဆိုတော့ကံမသိရင်တော့တချို့မခံနိုင်တဲ့လူကျွန်တော်ဗမာရိုးရိုးစကားနဲ့ပြောရင်တော့တသက်ခါအောင်ယူသွားနိုင်တယ်ဆိုတော့တသက်ခါအောင်စိတ်ကစင့်ကလေးတွေဖြစ်သွားနိုင်တယ်အဲ့ဒီကြတော့ဖြစ်လာရင်တော့အလင်းတင်တယ်လို့ကာဝယ်ရမယ်ကုသရမယ်ဖြည့်ရှင်းရမယ်ဆိုတဲ့အလေးကိုတင်ပြခြင်းလေဟုတ်ကဲ့ဆယ်နောက်တစ်ခုကဒီနေရာမှာဒီအစိုးရလွန်ပြီးတော့ပေါ့နော်တချို့လူငယ်တွေမှာစိတ်ပညာရတော့ဆရာ panic disorder လို့ခေါ်မှာထင်တယ်ဟုတ်ကဲ့ပါမလူတွေကတော့ panic reaction လို့ပြောကြလို့ရှိတာပေါ့နော်အင်္ဂလိပ်မှာတော့ဟုတ်ကဲ့ဟောအဲ့ဒီအနေအထားမျိုးပေါ့စုံရလားဆရာအေးအဲ့ဒါတွေကတော့တေချာပေါ့ဒီ panic anxiety disorder ပေါ့တေချာပေါ့ဒီစိတ်ချောက်ချပြီးတော့မှတုံလှုပ်ပြီးတော့ panic တုံလှုပ်ပြီးတော့စိတ်ပူပန်တဲ့ဟာတွေဖြစ်မှာပဲခင်ဗျအဲ့ဒီမှာခုနကကျွန်တော်တင်ပြသလိုအိပ်ပြက်အစာပြက်ရင်တုံပန်းတုံစိတ်ပူပန်တော့ကနောက်ပြတော့မှကဒုံကရင်တွေဖြစ်နေတာပေါ့နော်အဲအဲ့ဒါတွေကလူတွေဘလို့ဖြစ်မလဲတော့မသိဘူးထောင်ချီတောင်းချီဖြစ်ဖို့တော့အလားအလာရှိတယ်ဆရာကြီးဟုတ်ကဲ့ဆရာအဲ့တော့အခုလိုနေထားမှာဒီကုသမှုပိုင်းပေါ့ဆရာနော်အထောက်အကူပြုနိုင်တာနဲ့ပတ်သက်လို့အဓိကဘာကနေစပြီးတော့ရှင်းပြခြင်းလဲဆရာကြီးကုသမှုပိုင်းကတော့ပထမဆုံးတင်ပြခြင်းတော့ဒီစာဖတ်တဲ့အထဲမှာ Sherlock Holmes ရဲ့ 3 pipe solution ဆိုတာရှိတယ်ကဘာလဲဆိုတော့ Sherlock Holmes ကပြဿနာတစ်ခုခုကိုတွေ့ပြီးဆိုရင်ဖြည့်ရှင်းဖို့အမှာအဲ့ဒီဆေးတံကို3ကာလောက်3ချိန်လောက်ညှိပြီးတော့စဉ်းစားပြီးတော့မှအဖြေရတယ်ဆိုတော့ဘယ်လိုလဲဆိုတော့ဗျာအခုရုပ်ပြက်တော့ခိုးလိုက်မယ်လို့ရုပ်ပြက်တစ်ခါထွက်ပြေးလိုက်မယ်လို့စကိုင်းသွားလိုက်မယ်လို့အဲဟိုလေးစိတ်ကနေသွားလိုက်မယ်လို့ရုပ်တရက်ကိုမိဘတွေရောကလေးတွေရောအဲ့လိုမဆုံးဖြတ်စေချင်ဘူးခင်ဗျာဒီကိစ္စကိုပထမဆုံးအကြံပေးချင်တာကကျွန်တော်တို့ဟုတ်ပြီခေါင်းအေးထားပြီးတော့မှဒီပြဿနာကိုစနစ်တကျချင်းကပ်ကြပါလို့ကျွန်တော်ကလူငယ်တွေရောမိဘတွေရောအကြံပေးချင်တယ်ခင်ဗျာအဲ့လိုချင်းကပ်တဲ့အခါမှာလေကျွန်တော်တို့ဒီစိတ်ပညာပိုင်းဆိုင်ရာမှာဟိုကဘာမှာတော်တော်ကိုတုံးကြတဲ့ကျွန်တော်တို့ problem solving therapy ဆိုတာလေဟုတ်ကဲ့ဒီပြဿနာဖြေရှင်းနည်းလမ်းပေါ့ဆရာနော်မှန်ပါတယ်ခင်ဗျအဲ့ဒီအကြောင်းလေးလည်းကျွန်တော်ရှင်းပြခြင်းပဲခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဆိုတော့အဲ့ဒီဟာကတော့ကျွန်တော်တို့ဒီပြဿနာကိုအဖြေရှာမဲ့နည်းလမ်းဒါမှမဟုတ်ကုထုံးပေါ့ဆိုတော့အဲ့ဒီနည်းလမ်းကနံပါတ်1လက်တွေ့ကြတယ်နံပါတ်2လူတိုင်းလုပ်နိုင်တယ်နံပါတ်3 effective
ီရောက်တယ်အဲ့ဒါကြောင့်မလို့အဲ့ဒါကိုကျွန်တော်ကဟိုပြီးတော့အဲ့မှာ step 4ခုရှိတယ်အဲ့ဒီ step 4ခုကိုတစ်ခုပြီးတစ်ခုကျွန်တော်ရှင်းပြခြင်းလေခင်ဗျာโอเคကြောက်ပါဆရာโอเคပထမဆုံးကတော့ identify the problem ဆိုတာဒီပြဿနာကိုဟို identify ဆိုတော့ပြဿနာကိုသိသိချာချာကြည့်ပါလို့ပဲကျွန်တော်ကပြောခြင်းနဲ့ပြဿနာအမျိုးအစားသတ်မှတ်တာပါဆရာနော်သတ်မှတ်တာပေါ့ဘလို့ပြဿနာဆိုတာကိုထင်နေရှားရှားပေါ်လွင်အောင်လို့မှတ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ထင်နေရှားရှားကတော့ခုနကကျွန်တော်စတော့ကပြောသလိုပဲစစ်မှုမထမ်းမနေရဥပဒေကကိုယ့်ရဲ့ပြဿနာကြီးပဲလို့မြင်ပြီးတော့မှအဲ့မှာရပ်မထားဘူးအဲ့ဒီမှာသိတယ်လို့တော့မလုံးနဲ့အဲ့ဒီပြဿနာကိုအတိအကျသိအောင်ကြိုးစားရမယ်အဲ့ဒီပြဿနာကဘာတွေအချက်လက်တွေလဲငါနဲ့ဘလို့ညှိနေတယ်လဲသေးသေးချာချာဒီပြဿနာကိုသေချာကြည့်ရမယ်နားလည်အောင်လုပ်ရမယ်အဲ့ဒါကနံပါတ်1နံပါတ်2ကတော့ကိုယ့်ရဲ့ goal ပေါ့ target ပေါ့ဒီပြဿနာစစ်မှုထမ်းရမယ်ဆိုတဲ့ပြဿနာတွေမှာကိုကညှိသွားပြီဆိုရင်အဲ့ထက်မှာကိုကဘာဖြစ်ချင်တာလဲเนาะရှင်းရှင်းလေးပဲဗျာဒီထဲမှာကိုပါမသွားဖို့ပေါ့ကိုကကိုတက်လန်းကိုတခြားလုပ်မယ်ကိုကစစ်သားမှမလုပ်ချင်တာကိုပါမသွားဖို့အဲ့ဒါကကိုရဲ့ကြီးပဲချက်ဒီ target ပေါ့เนาะဆိုတော့အဲ့ဒီကနေမှာဆက်သွားရင်เนาะဟုတ်ပြီနံပါတ်3က solution နေတာအဲ့ဒါကဘာလဲဆိုတော့ကျွန်တော်တို့ဖြည့်ရှင်းနည်းတွေဖြည့်ရှင်းနည်းတွေကိုစဉ်းစားရမယ်ကိုပါမသွားအောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်က run through ကောက်ပြီးတော့ဒီ DNA ရဲ့ကိုစဉ်းစားလိုက်တာ၈ခု၉ခုထွက်လာတယ်ဆိုတော့အဲ့ဒါလေးကိုအချိန်ရရင်တော့တင်ပြခြင်းနဲ့ခင်ဗျဟုတ်ကဲ့ရပါတယ်ဆရာတစ်ခုစီကိုနောက်တစ်ပတ်ဆက်ပြောတော့ပါဆရာကျေးဇူးအများကြီးတင်ပါတယ်ဆရာ